ရွေးကောက်ပွဲကျင်းပရေးဆိုင်ရာကိစ္စတွေဆွေးနွေးဖို့မှတ်ပုံပြန်တင်ထားတဲ့နိုင်ငံရေးပါတီအားလုံးနဲ့စစ်ကောင်စီခန့်ရွေးကောက်ပွဲကော်မရှင်တို့နေပြည်တော်မှာတွေ့ဆုံကြဖို့ရှိပါတယ်။အောင်သူပေးပို့ထားပါရခင်ဗျာ။အနာသိန်းစစ်ကောင်စီကခန့်ထားတဲ့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်နဲ့မှတ်ပုံပြန်တင်ထားကြတဲ့နိုင်ငံရေးပါတီအားလုံးကတာဝန်ရှိသူအကြီးအကဲတွေရွေးကောက်ပွဲဆိုင်ရာကိစ္စရပ်တွေကိုပြောဆိုဆွေးနွေးကြဖို့ဩဂုတ်လ24ရက်နေ့နေပြည်တော်မှာတွေ့ဆုံကြဖို့ရှိတယ်လို့နိုင်ငံရေးပါတီတွေဘက်ကပြောပါတယ်အခုတွေ့ဆုံပွဲနဲ့ပတ်သက်တဲ့အသေးစိတ်အချက်အလက်တွေကိုစစ်ကောင်စီခန့်ရွေးကောက်ပွဲကော်မရှင်ကနိုင်ငံရေးပါတီတွေကိုဖိတ်ကြားတဲ့ဖိတ်စာမှာဖော်ပြမှာထားပေမဲ့2025ခုနှစ်ထဲမှာကျင်းပမယ့်ရွေးကောက်ပွဲအတွက်ပြင်ဆင်ရမှာတွေစတောင်ရက်ဖို့ရှိနေတဲ့ကိစ္စတွေနဲ့ရွေးကောက်ပွဲဆိုင်ရာဥပဒေနည်းဥပဒေတွေအကြောင်းကိုဆွေးနွေးကြမှာဖြစ်တယ်လို့အမျိုးသားနိုင်ငံရေးမဟာမိတ်များအဖွဲ့ချုပ်ပါတီဥက္ကဋ္ဌကပြောဆိုပါတယ်။ပါရီအတွက်ဖိတ်တယ်ဆိုတာတော့ကျွန်တော်တို့လောလောဆယ်မသိဘူး။အဲ့ဒီတက်မှာပဲတည်တယ်။ကောက်ဒီသို့တော့တေးကြတာတော့2025မှာလုံးမှာတော့တေးကြပါတယ်။ရွေးကောက်ပွဲ2025ရာလုံးမှာဆိုတာကန့်နေတယ်။အဲကန့်နေပြီဆိုတော့ကျွန်တော်တို့ကပြင်ဆင်ရမယ့်ဟာဒီပါတီတို့ပြင်ကြမယ်ဆိုရင်အနာသိန်းစစ်ကောင်းဆောင်ဘူဂျုံမူကြီးမရောက်နိုင်က2025ခုနှစ်ထဲမှာရွေးကောက်ပွဲကိုပြန်လည်ကျင်းပပေးမယ်လို့ကြေညာထားတယ်လို့တရုတ်နိုင်ငံအပါအဝင်အနာသိန်းစစ်တပ်ကိုထောက်ခံကြတဲ့ပြည်ပနိုင်ငံတွေကအနာသိန်းစစ်တပ်ကပြန်လုပ်မယ်လို့ပြောဆိုတဲ့ရွေးကောက်ပွဲကိုထောက်ခံကြိုဆိုကြတယ်လို့အခုအညီပေးဖို့အတွက်လည်းကြေညာထားကြပါတယ်။ဒါပေမဲ့လက်ရှိမှာမြန်မာနိုင်ငံအနှက်မှာဖြစ်နေတဲ့စစ်ပွဲတွေကြောင့်အားလုံးပါဝင်ပြီးလွတ်လွတ်လပ်လပ်မဲပေးခွင့်ရှိတဲ့ရွေးကောက်ပွဲအခင်းအကျင်းဖြစ်လာမှာမဟုတ်တယ်လို့စစ်တပ်ကအာဏာသိမ်းရင်းနဲ့နိုင်ငံရေးထွက်ပေါက်ရှာမဲ့ရွေးကောက်ပွဲဖြစ်တယ်လို့တော်လိုင်းအင်အားစုတွေနဲ့ပြည်သူအများစုကသတ်မှတ်ထားပါတယ်။လက်ရှိအချိန်ထိအာဏာသိမ်းစစ်ကောင်စီရဲ့ရွေးကောက်ပွဲကော်မရှင်ဟာရွေးကောက်ပွဲနဲ့ဆိုင်တဲ့ဥပဒေပြဋ္ဌာန်းချက်တွေကိုထုတ်ပြန်ထားခြင်းမရှိသေးတယ်လို့ဘယ်လိုဆံမျိုးနဲ့ရွေးကောက်ပွဲကိုကျင်းပမယ်ဆိုတာကိုလည်းတိတိကျကျပြောဆိုထားခြင်းမရှိသေးဘူးလို့ပြည်တော်စုမြန်မာနိုင်ငံအမျိုးသားနိုင်ငံရေးအဖွဲ့ချုပ်ပါတီဥက္ကဋ္ဌကပြောပါတယ်။သူတို့ပြောတာကတော့ခရိုင်အဆင့်လေးရှိကြောင်ကော်မရှင်တွေကမခန့်ရသေးဘူးလို့ပြောတာ။သူချာကြက်ရနနာဖက်စီတောင်းပေးထားတာမျိုးမလုပ်ရသေးဘူးပြောတာ။အဲ့တော့သူတို့ဘက်ကဒီရွေးကောက်ပွဲကျင်းပဖို့ဆိုလို့ရှိရင်ရက်ကွက်နဲ့ကြေးဝါအုပ်စုကော်မရှင်အဖွဲ့ဝဲတွေပေါ့ပြီးတော့ဒီမဲယုံနဲ့ပတ်သက်ပြီးတော့တာဝန်ယူမဲ့မဲယုံအဖွဲ့ဝင်တွေပေါ့အဲ့ဒါတွေနဲ့ပတ်သက်တာတွေလည်းပဲကျွန်တော်တို့ဘက်ကတော့ရှင်းရှင်းလင်းလင်းတော့မသိရသေးဘူးရွေးကောက်ပွဲကော်မရှင်နဲ့တွေ့ဆုံကြမဲ့နိုင်ငံရေးပါတီတွေဟာရွေးကောက်ပွဲကော်မရှင်ကတာဝန်ရှိသူတွေနဲ့မတွေ့ဆုံခင်မှာအာဏာသိမ်းစစ်ကောင်စီကဖွဲ့ထားတဲ့အမျိုးသားစည်းလုံးညီညွတ်ရေးနဲ့ငြိမ်းချမ်းရေးဖော်ဆောင်မှုညှိနှိုင်းရေးကော်မတီကတာဝန်ရှိသူတွေနဲ့တွေ့ဆုံပြီးဖွဲ့စည်းပုံပြင်ဆင်နိုင်ရေးကိစ္စတွေကိုဆွေးနွေးကြဖို့ရှိပါတယ်ကျွန်တော်အောင်သူပါခင်ဗျာ